ฮ่าเสียเลียเอ้าหมอกดิบายใหญ่เนี่ยกูตะเนี่ย3ยัดแทงมีไม่เลิกได้กูแกเสียเลียเนี่ยกูตะเนี่ยป่วยดิบ่เปียพี่ไอ้ตักก็แล้วเน้บาเลยดาบิ่มเสียเลียกုံจ่อบากูตะเนี่ยโอเบนจ่อบาไล่จี้ไล่เสียเลียไล่จี้ไล่เฮ้ยหุบดิฮะฮะอู้ดเสียเลียกုံจ่อกูตะเนี่ยโอเบนจ่อวาลาโดราကျွန်တော်တို့ကတော့ live လွှင့်နေရခြေနဲ့တယ်ဗျ။ဟာ။အဲ့တိုင်းပြီးရင်တော့ကျွန်တော်ချကျင်လေးတယ်ဆရာလေးကို။ဘယ်လောက်လဲမှတ်။မှတ်ကတော့2 over ပါဗျာ။ဆရာလေးဘွယ်ဟိုမှာဒလဝင်းမှာမေးနေဆရာလေးကကစားနေပါတယ်နော်။အားလုံးပဲဆရာလေးမေးနေတဲ့ပြိတ္တကြီးဆရာလေးဂုံနဲ့အဲအရိုက်တယ်ဗျာထိန်တာထိန်တာထိန်တာဒါပဲလေဟဲ့ဟုတ်တယ်ဟာဟုတ်တယ်ဆရာလေးကစားနိုင်ပါဟမ်ကိုတညင်းမပြတ်တာเนาะအဲလုံးอ่ะနိုင်လို့ရဒီဘက်ကိုလက်လောင်းမိထားတယ်ကိုတညင်းဘက်ကကိုတညင်းဘက်ကပါဝင်ဆွဲပြီးထားတယ်ဒါပဲကိုတညင်းအေးစေးဆရာလေးကတော့လောတဲ့အတန်နေဝင်နေတယ်ဗျာ normal အတန်မရှိဘူးတူတော့ပါအမှတ်ကဟာကိုတညင်းအဲ့ဒါမိတဲ့နေဟိကောင်းနေပဲဟဲ့ကောင်းရှင်းလောငကြဲမိမကြီးသွားတယ်ကွာရှင်းလောငကြဲမိမကြီးသွားတယ်တူတော့ပါပဲဗျာအဲ့ဒါကြီးဂုံထဲဝင်ပါဝဲကြီးဝေးတယ်ဝေးတယ်ဂုံထဲဝင်ပါဝဲကိုတညင်းကြီးစားဘက်ကတော့ဆရာလေးကိုပေါက်မှာမဟုတ်အဲ့ဒါလိုင်းဟာဟုတ်တယ်ဟိတ်ဟုတ်တယ်ဟိတ်ဟာလိုင်းကိုအမှန်ကြီးကျူးအခေါ်ဝင်ရှိတယ်အားပြောခွဲလိုက်ပြီဟိုင်းခင်တဲ့တိုက်ဟိုင်းเสียลีอ่ะบลูซ้อล่ะเสียลีอ่ะฉีกုံ2မျိုးแล้วจ่อซ้าเบิกก็แล้วฉีกုံมั้ยเปียเสียลีอ่ะฉีกုံซ้าเบิกฉีกုံจ่อวะกูตะเนี่ยโอเบ้มาตูเนี่ยวะเสียมาเสียลีโอเอ้เสียลีโอมันนายไม่ชินไม่ตีไม่ชินชะมาดิเก้เสียลีฉีกวนเนี่ยบ่าတော့ซ้วยซ่าเลยเปียกูตะเนี่ยဟုတ်တယ်ဆရာလေးကမနေ့ကမန္တလေးมาပါအခုရန်ကုန်ပြန်ရောက်လာတာပါဆရာလေးကိုမျှော်နေပြိတ္တကောင်းနေဟိရှိန်တူဝါပါပြီကိုတညင်းအိတ်ဆရာလေးကနှမတ်ပါအိတ်တူဝါဗျာအဲမတိမချင်းဆရာလေးနဲ့ခတ်ပါတဲ့ကိုတညင်းကတော့သူ့ရဲ့စိတ်ကတော့မာကြောတယ်ဗျเสียลีกုံกันมีเปียเสียลีกုံกันเอากูตะเนี่ยแจ็บเปลี่ยนๆไต่ดิเปียอ่ะเนี่ยซาเบกะซากုံทูไปอ่ะล่ะบ้าเสียลีอ่ะอ่ะ
လက်တူးဝလက်တူးဝပြိတက်ကြီးလက်တူးဝဆရာလေးရနမတ်ကိုတညင်းဆယ်မှတ်ဆရာလေးရရှေကုံကြော်ပါ11 2 1 1ခတ်ကျင်နေတော့လောက်ပြန်ပြီဒီကောင်ငါမင်းတို့ဒီကတော့မိရခေါ်လေးသူမိန်းမနဲ့ပြန်ခတ်မယ်တဲ့ဝမ်ဝမ်ရေးရေးဟုတ်ကဲ့ပါကိုထူးခန့်ရေးမင်္ဂလာပါဗျာဟုတ်ကဲ့ပokay မနိုင်မချင်းဆိုအဖွင့်ရတော့မဖြစ်နိုင်ဘူးလေဗျာကိုမြင့်မင်းကြီးအဖွင့်ရတော့အကိုပြောတော်ကမှားနေတယ်ဗျာအဖွင့်ရတော့ဘယ်လိုဖြစ်မနိုင်ပါလဲသူကတူတန်တန်ရလေးပေါ့ဗျာမတူရင်မတူနဲ့ဆိုတဲ့စကားမျိုးပေါ့သူကတူတဲ့နေရာလေးတူတော့မတူတဲ့နေရာမတူဆရာလေးကို open သွားဆော်လို့ဘယ်လိုလုံးဝမှမဖြစ်နိုင်တာသူကတူတန်တဲ့ဟာလေးတူကစားနိုင်တာလေးသူကပြောတာပါကိုတညင်းတော့ကိုဒီတိုင်းကြောင့်ဖြစ်နိုင်ပြီဆရာလေးကိုတညင်းလို့အဆင်ပြေနေဗျာတော်တော်ကြီးဆရာလေးကိုဘယ်လိုလုပ်ရမလဲကိုတညင်းကတော့အသက်ကကြီးနေချက်ပြန်သမားပါသူချက်ပြန်ပါညာနဲ့ဒီလိုချုပ်တော်တော့ပြောတယ်ဆရာလေးဗကင်ကန်လို့မရဘူးလားကြာလေခရိုပဲပိတ်တာဘကင်လည်းမပေးဘူးလားဘကင်နဲ့ခရိုဟာပိတ်ထားတယ်ဗျာဂုံကျော်ကိုတညင်းအပိုင်ကျိုးတုတ်တာဂုံတစ်ခုပဲကြော်ခိုင်းတာဗျာတဲ့ဘကင်လည်းမရဘူးခရိုလည်းမရဘူးဆရာလေးကိုပိတ်ထားတတ်ထားကြကတော့အဲခရိုလေးဘကင်နေမပါဘူးဗျာဟုတ်တယ်ဗျာကိုထက်အာကာကြီးဟဲ့ဟုတ်တယ်ဟာကြာဟုတ်တယ်ဗျာဟုတ်တယ်ဗျာဟိုပေါ်ပါချုပ်ထားတာများနဲ့ကိုကျော်ကြီးမှန်တာပေါ့ဗျာဒါမှလည်း तू ကနိုင်ပါလေအမှတစ်ချက်တည်းပြန်တိုက်ပြန်ပြီဆရာလေး तू ကလည်း तू နိုင်ရခတ်တာဆရာလေးရတယ် तू ကလည်းခတ်ရပြီးရောထွေးနေရတယ်လीဆရာလေးကို open ခတ်လို့ကလေးလေးမရဘူးလေဆရာလေးကို open ခတ်လို့ကလေးလေးပဲမနိုင်ဘူးဒါပေမဲ့ရိုးရိုးစားပက်ထိုးတာတော့ဆုံးသွားတယ်ဗဟုတ်ကဲ့ကျေးဇူးပါကိုထူးခန့်ရေနေဝင်းအောင်နဲ့ဆရာလေးဝမ်းဝမ်းတယ်လို့ရှင်နေဝင်းအောင်အကိုကြီးကိုနိုင်လည်းနည်းနည်းပြက်နေပြအစားလို့မဟုတ်တော့နေဝင်းအောင်အစားလောက်မရတော့ဘူးဆိုဆရာလေးကိုမနိုင်ဘူးပြမနိုင်တော့ဘူးကျွန်တော်တို့အမြင်ပေါ့ဗျကိုခံတူးသားလေးရေးမှာကိုတညင်းနဲ့ဟုတ်တယ်ခတ်နေရသူမနိုင်မချင်းခတ်နေမှာဟုတ်တယ်ကိုခံတူးသားလေးသူကဆရာလေးနဲ့ချပြီးသားပဲကွန်ဟုတ်တယ်ရှုပ်ပြီးတော့ချရနေရဘူးဟာကောင်းနေဟာဖိုးဟုတ်ပါဗျာဆရာလေးရဖိုးကိုတညင်းဟုတ်ရောက်ပါပါကြီးဖိုးဟုတ်ပါဆရာလေးကခยีပန်းချနေရပဲဦးဒါပြီးရင်သူစာသွားတင်အောင်ပါကိုတညင်းတောင်တဲနာချရဟ
တရားလေးကဒါပြီးရင်လည်းစတင်အောင်ပါသူတပွဲနှစ်ပွဲတော့ကစားအောင်မယ်ဟာဟုတ်တယ်ကိုကြီးဟုတ်တယ်ကိုမင်းတူးတူးဆိုရင်တော့ကစားလို့ရတယ်ဆရာလေးရန်ကုန်ရောက်လို့ကစားနေတာပါဟိုမှာရှင်းွယ်တကွင်းပါဟိုဘက်မှာကိုထွန်းထွန်းဝင်ကြီးဟုတ်တယ်ဗျကိုမင်းကျွန်တော်ဟောင်းနေစားပဲကြည့်ကဲပကယ်နေကန်နေဗျတလုံးကန်တာဘာမှမဖမ်းဘူးဗျဟုတ်ကဲဟိုမရဘူးလေဟာကောင်းနေပြာလေးရေဟုတ်ဖိုက်ပါဗျာဟုတ်တယ်65ကွင်းပါပါဟုတ်ပါတယ်ကိုရန်ပွိုင်းဖိုက်ပါဟုတ်ကဲ့ပါကိုထုံးမစော့လို့ရရင်နော်ဟုတ်တော့ဝဲကြနိုင်အောင်ဆော့ပြီးတော့ဟုတ်ကဲ့ဆော့တော့ဆော့ပါလေဆရာလေးကနိုင်အောင်တော့ဆော့ပါလားဂိမ်းသွားပါပြီဗျာပြာလေးရှုံးသွားပါလေဗျာကိုကျင်တញင်းတပေါက်ကျော်ကိုညာသားကြီးတပေါက်ကျော်ဟုတ်အိုက်ပွဲဖြစ်ပါလေဗျာနော်အားလုံးကျေးဇူးပါကျွန်တော်ပြာလေးပွဲချီပါပဲလွှဲလိုက်မယ်နော် Thank you ကျေးဇူးတင်ပါတယ်အခုကိုတញင်းတပေါက်ကျော်ဒီမှာကိုတញင်းတပေါက်ကျော်ဒီမှာကိုညာသားကြီးတပေါက်ကျော်ငကျင်းနဲ့ငကျင်းနဲ့ဒီကိုငကျင်းနဲ့ကိုညာသားကြီးနဲ့ပါကျွန်တော်နဲ့ကိုတញင်းနဲ့ပါကိုတញင်းတပေါက်ကျော်ကိုညာသားကြီးတပေါက်ကျော်ဦးကစားမှာပါ2000အရင်ပြန်ကြည့်တာဟုတ်နော်ဒါက2000တရား2000နိုင်တာကျွန်တော်5000ပဲ5000ဟုတ်တယ်တူတူ1000ဟေးလိုက်ချေတပရင်း1000ကျော်အော်လေမော့ကြည့်ရမှာဟုတ်တယ်ဆရာလေးကလည်းခန့်ခတ်တယ်ဗျာထွက်လိုက်မယ်ဗျာနော်ဆရာလေးပွဲဆရာလေးပွဲကစားမှလွှင့်ပြီမယ်ဗျကိုတញက်ဆိုင်ကပြန်ရကြရတာပေါ့ဗျမငကျဲနဲ့အတွဲအမ် thank you ပါဟုတ်ပါတယ်ဆရာလေးတောင်းတော့ပုံမှန်နေရအဲ့ပါလို့လားပါပါဦးဟာလေး